เองล่ะว่าที่เช็ดเดมาจูซูไว้ใช่ทีนี้สุเมียก็ไอ้มาเลยกูเช็ดสารุยาเลยมาลาเชงก็เช็ดนี่เลยกูเช็ดยาไปตัวมาพี่ไปใช่มาลาเชงก็เช็ดปวดตัวกาจาร์อ่ะสุเมียต้องนิชิเลยนี่การนั่งมิวชิไปดีตะคู่อาจาร์อ่ะทงเนี่ยดีตะคู่อาจาร์อ่ะทงยาเลยจาร์อ่ะทงยาอาจจะเดือดด้วยดาวมีนต้องมาเลยดีนั่งมิวโล่อ่ะไซเดอร์มีนยามาเลยตะคู่เวลุยาไปเลยสุเมียก็ทงยาอาจจะเดือดด้วยดาวเนี่ยไปทีนี้เช็ดปามเลยมาลาเชงก็เช็ดปวดด้วยตาอีที่ยืดยากูใจนี่ตาดาวต้องลุยาไปสุเมียก็ทีนี้มากระนั้นลิ้วรอเส้นเส้นเปลือกขาวไปจะตาลีเย่วัดตาลีเย่รอปะปาลีปีรอซานเน่เอ้าตาโมเน่เนี่ยขาวไปอะตาลงนี่เนี่ยทีนี้ตรงมาหรอแต่ไม่ชงงาลงเย่ตะซงอู่ลงเย่ตะซงพัดทุเย่เจ้าจองเย่ตรงมาผิดไปใช่เรื่องที่นี่เนี่ยสมัยทีนี้ตรงมาหรอขอระคายเย่อั้มโมเย่เจ้าป่วยเย่ด่ารอจนเนี่ยโมบ่เนาะပြောပြောင်းမှုရဲ့ခေါဆွဲအနေနဲ့ကတော့မာလာခေါဆွဲရဲ့ခေါဆွဲ6ရဲ့ကိုတုံးထားပါတယ်။နနမေကတော့နောက်ဆုံးတက်ခါနီးမှာမှာဆိုရက်အထက်ပြီးတော့ရုံးဝေဖို့အတွက်ပါ။ပထမဆုံးအနေနဲ့ဆိုရက်ကအရက်ပြုတ်ဖို့အတွက်စားနက်ငွေကိုဒီနေ့ပူရဲခက်လိုက်ပါမယ်။ပြီးရင်တော့ပြောင်းမှုခေါ်ခါရွက်ကိုအရင်ဆုံးထည့်ပြုတ်လိုက်ပါမယ်။ခေါ်ခါရွက်ကိုတော့ခဏလေးပဲပြုတ်မှာဖြစ်ပါတယ်။ပြန်တော့ကရကရက်ကိုအရင်ဆုံးဆက်ထားလိုက်ပါမယ်။ကျန်းမှုကိုတော့နည်းနည်းကျက်တဲ့ကြီးဆက်ပြုတ်ထားလိုက်ပါမယ်။ကရကရက်ကိုဖယ်ထားပြီဆိုတော့ဆမြက်ကအမှုပါဒီရင်လွင်းနဲ့ပဲဆက်ပြုတ်လိုက်ပါမယ်။အမှုနဲ့ပြာမှုနဲ့ရပြီဆိုတော့ဆမြက်ကဆက်ထားလိုက်ပါမယ်။အပြင်တော့ဆမြက်ကမာလာခောက်ဆွဲနဲ့ဒီရိုးရိုးခောက်ဆွဲနဲ့ကိုအတူတူထည့်ပြုတ်လိုက်ပါမယ်။ခောက်ဆွဲပြုတ်ထားတာစောင့်နေတော့မှကျုပ်ချောင်းလေးကိုကျော်လိုက်ပါမယ်။ကျုပ်ချောင်းကြော်ထားလေးရပြီဆိုတော့စမြက်ကပကံလေးနဲ့တက်တက်အရင်ဆုံးခွဲထားလိုက်ပါမယ်။ပြီးရင်တော့မြေပဲနည်းနည်းထည့်ကြော်ပါမယ်။မြေပဲကိုကြော်ပြီးထည့်လို့လည်းရတယ်လို့လော်ပြီးလည်းထည့်လို့ရပါတယ်။မြေပဲကြော်ထားလေးရပြီဆိုတော့ဖယ်ထားလိုက်ပါမယ်။ခေါဆွဲပြုတ်ထားလေးရပြီဆိုတော့ဖယ်ထားလိုက်ပါမယ်။ဒီမာလာခေါဆွဲကိုတော့စမြက်ကမချက်ခင်တစ်နာရီလောက်ကြိုပြီးတော့ရေစိမ်ထားတာပါ။ရွက်တွေပြုတ်ပြီးသွားပြီဆိုတော့အသားလုံးတွေဆက်ပြီးပြုတ်လိုက်ပါမယ်။ကျွန်းထဲမုံနဲ့ကြောက်ပွင့်နဲ့ကစမြက်ကနိုင်ဝက်လောက်ရေစင်ထားတာပါ။အသားလုံးပြုတ်ထားရရပြီဆိုတော့ရေစစ်ထားလိုက်ပါမယ်။ခုဆိုရင်စမြက်မလာရှန်ကောထဲမှာထည့်မယ်။သားတွေအသေးရွက်တွေရပြီဆိုတော့မလာရှန်ကောကိုစပြီးတော့ချက်လိုက်ပါမယ်။စီဝရောဒီတဲဝရဲမှာရှိတဲ့အတိုင်းပဲနန်းငယ်ပဲတုံးပါတယ်။စီပူလာခဏလာဆောင်လိုက်ပါမယ်နော်။စီပူလာပြီဆိုတော့ကျက်သွန်ဖြူနဲ့ဂျင်းနဲ့ဓာပြရိုက်ထားတာလေးကိုရင်ဆုံးထည့်ပြီးစီးတက်လိုက်ပါမယ်ကျက်သွန်ဖြူနဲ့ဂျင်းနဲ့နည်းနည်းအနှံ့မွေလာပြီဆိုတော့မာလာအနစ်ကိုဖောက်ထည့်ထားတာလေးကိုစမြက်ကလေးစွန်းသုံးပါမယ်အပင်တော့ရေနည်းနည်းလောက်ထည့်ပါမယ်ဟုတ်ပြီနော်မှတ်ထားရယ်ဝတ်သားနဲ့သက်သားကိုအရင်ဆုံးထည့်ပါမယ်ငွေသီး6ထည့်ပါမယ်ကိုစားနိုင်တဲ့လောက်ပဲထည့်ပါနော်ဒါရင်နည်းနည်းနူးလာပြီဆိုတော့ပြုတ်ထားရဲ့ခဏလေးကိုထည့်လိုက်ပါမယ်ဟုတ်ပြီနော်စနေကအရင်ဆုံးကြော်ထားတဲ့ sausage လေးကိုထည့်ပါမယ်ဟုတ်ပြီခုနပြုတ်ထားတဲ့အသားလုံးလေးကိုထည့်ပါမယ်အပြင်တော့စားနိုင်ငယ်ထည့်ပါမယ်။ကြကြားတီးစပူနဲ့နှစုံထည့်ပါမယ်။ကြကားမုတ်တစ်စုံထည့်ပါမယ်။ဆိုင်ငံပြားရဲ့အကြီးနှစုံထည့်ပါမယ်။ပြီးရင်တော့ခေါဆွဲနဲ့ရွက်တွေကိုအားလုံးထည့်လိုက်ပါမယ်။အပြင်တော့စမြကြော်ထားတဲ့မြေပဲတွေကိုထည့်လိုက်ပါမယ်။ဒါဆိုရင်တော့ရတာရှိပြီးအိမ်မလွယ်တကူချက်စားလို့ရတယ်မလာရှန်တော်လေးရပါပြီရှင်